ဆွေးနွေးဖို့ဖိတ်ထားတဲ့လူတွေရှိပါတယ်အများအားဖြင့်တော့ကျွန်တော်တို့လုပ်ငန်းဆိုင်ရာနယ်ပယ်အသီးသီးရာလူတွေပါပါတယ်အထူးသဖြင့်ကျွန်တော်တို့ကဒီဆွေးနွေးပွဲမှာလူအဖွဲ့အစည်းဘက်ကအမြင်လို့ပြောတဲ့အခါမှာကျွန်တော်တို့လူမှုစီးပွားရေးအကြောင်းတွေကျွန်တော်တို့ဓာတ်တွေကိုထည့်သွင်းပြီးတော့ဟိုဆွေးနွေးကြမှာဖြစ်ပါတယ်เนาะဒီအနေထားမှာတော့အထူးသဖြင့်ကျွန်တော်တို့ဒီလက်ကမ်းလွှာလေးတွေမှာလည်းဝေထားတာရှိပါတယ်အဲ့တော့ကျွန်တော်တို့ဒီဆွေးနွေးပွဲရဲ့ယူရချက်၃ခုရှိပါတယ်။အဲ့တော့ပထမတစ်ချက်ကကြတော့ကျွန်တော်တို့ဒီအခြေခံဥပဒေမှာကျွန်တော်တို့နိုင်ငံသားတွေရဲ့နေတူဟာကိစ္စတွေကိုဒီဖွဲ့စည်းပုံအခြေခံဥပဒေကဘယ်လိုသက်ရောက်နေတယ်လဲဆိုတဲ့ကိစ္စဒါကျွန်တော်တို့စဉ်းစားလို့ရပါတယ်။နော်ဒုတိယတစ်ချက်ကကြတော့ကျွန်တော်တို့ရဲ့အဖွဲ့အစည်းတွေလူမှုအဖွဲ့အစည်းတွေနိုင်ငံသားတွေကကျွန်တော်တို့လက်ရှိအခြေအနေထဲမှာကိုကျွန်တော်တို့အခွင့်အလမ်းတွေကျွန်တော်တို့ရဲ့စင်စားချက်တွေကျွန်တော်တို့ရဲ့မျှော်မြင်ချက်တွေကိုဘယ်လိုချက်ထွင်လုပ်ယူရမလဲပေါ့เนาะဆိုတော့ဒါကိုစင်စားချက်တစ်ချက်ရှိပါတယ်ဆိုတော့နောက်တစ်ခုကကျတော့ကျွန်တော်တို့အထူးသဖြင့်လူငယ်တွေဖိတ်ထားတာလည်းပါတော့ကျွန်တော်တို့ရဲ့လူငယ်တွေကရောကျွန်တော်တို့အနာဂတ်ကိုပိုင်နေဆိုတော့လူငယ်တွေကကျွန်တော်တို့ဖွဲ့စည်းပုံအခြေခံဥပဒေကိုဘယ်လိုဖြစ်စေချင်တယ်လဲပေါ့ဆိုတော့ဒီလိုကိစ္စမျိုးတွေကျွန်တော်တို့ဆွေးနွေးကြမယ်လို့ယူဆပါတယ်ဆိုတော့အဲ့တော့ပထမအဆုံးတော့ကျွန်တော်ဟိုကိုအမရာသီဟာကိုဖိတ်ချင်ပါတယ်ဆိုတော့အဲ့တော့ကျွန်တော်နည်းနည်းလေးပြန်ကောက်ချင်တာကခုနဦးခင်မောင်မြေရဲ့ဆွေးနွေးချက်ကိုကောက်ချင်ပါတယ်အဲ့တော့သူဆွေးနွေးတာက1948ဥပဒေမှာရော2008ဥပဒေမှာရောစိုးရိမ်ပူပန်ချက်ရှိတယ်လို့ပြောပါတယ်အဲ့တော့ဒီစိုးရိမ်ပူပန်ချက်ကတိုင်းရင်းသားစီးလုံးညီညွတ်မှုမပြိုကွဲရေးဆိုတဲ့ဟာမျိုးဆွေးနွေးခဲ့ပါတယ်ဆိုတော့အဲ့တော့ပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီတိုင်းရင်းသားစီးလုံးညီညွတ်မှုမပြိုကွဲရေးဆိုပြီးတော့ပြီးခဲ့တဲ့အစိုးရအဆက်ဆက်ကကြိုးပမ်းခဲ့ကြပါတယ်ဒီစစ်အစိုးရကလည်းဓာတ်တွေကိုကြိုးပမ်းခဲ့ကြပါတယ်ဆိုတော့ဒါမဲ့ပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ state building nation building ပေါ့เนาะဆိုတော့နိုင်ငံတော်တည်ဆောက်ရေးအမျိုးသားကြိုင်ရင်လက္ခဏာတည်ဆောက်ရေးကမပြီးသေးတဲ့လုပ်ငန်းတစ်ရပ်လို့ကျွန်တော်တို့ယူဆနိုင်ပါတယ်ဆိုတော့အဲ့တော့ဒီစိုးရိမ်ပူပန်မှုကိုအခြေခံတာလည်းဖြစ်နိုင်ပါတယ်အဲ့တော့ဘာပါလဲဆိုတော့ကျွန်တော်တို့ဖွဲ့စည်းပုံအခြေခံဥပဒေရဲ့အခြေခံမှု6ချက်ပေါ့နံပါတ်6မှာတမတော်ကနိုင်ငံရေးကိုဒီဘာခေါ်မလဲဥဆောင်မှုအခန်းကဏ္ဍကပါဝင်ရမယ်ဆိုတဲ့ဟာမျိုးလဲဒါထည့်သွင်းပြီးတော့ပေါ်ပြထားတာတွေ့ရတာပေါ့เนาะဆိုတော့အဲ့တော့ဒီနေရာမှာကျွန်တော်တို့ရှောင်ဖို့မသင့်ဘူးပေါ့ဆိုလိုတာကဟို elephant is in the room ဆိုတော့ဆင်ကြီးကအခန်းထဲမှာရှိတယ်ဒီဆင်ကြီးကိုမရှိတဲ့အောင်ကျွန်တော်တို့ပတ်ပြောနေတာမျိုးတော့မဖြစ်သင့်ဘူးကဲတစ်ချိန်ကတိုင်းရင်းသားစီးလုံးညီညွတ်ရေးကိုဒီဇိုင်းမမအကောင်ထည်လဲပေါ်ခဲ့တယ်အခုလဲဆက်ပြီးတော့လှုပ်ရှင်သေးတယ်ပေါ့เนาะဥဆောင်မှုအခန်းကဏ္ဍမှာဆိုတော့ဒီကိစ္စမျိုးကဘယ်လိုမျိုးသုံးသပ်ဆွေးနွေးလို့ရနိုင်မလဲပေါ့နော်အထူးသဖြင့်တော့ဒါလုံခြုံရေးကဏ္ဍရောကျွန်တော်တို့ညှိနှိုင်းဆွေးနွေးမှုတွေမှာပါခဲ့ဘူးသူတယောက်ဆိုတော့ခင်ဗျားရဲ့အမြင်ကိုသိချင်ပါတယ်ခင်ဗျာပထမဦးစွာကျွန်တော်ဘာမှမပြောခင်မှာလက်ရှိကျွန်တော်ပြောမယ့်အရာတွေအားလုံးကကျွန်တော်ရဲ့ public အမြင်နဲ့ဖြစ်ပါတယ်ဒါကျွန်တော်တာဝန်ထမ်းဆောင်နေတဲ့အဖွဲ့အစည်းကျွန်တော်နဲ့ပတ်သက်တဲ့အဖွဲ့အစည်းတွေနဲ့သက်ဆိုင်ခြင်းရှိပါဘူးပြီးတော့ဆရာအောင်သူငိမ့်ပြောသလိုပဲကျွန်တော်တို့စပြီးပြန်ကြည့်ရခါမှာကျွန်တော်တို့ကဒီ94မှာလဲစိုးရိမ်ပုံမှန်ချက်ရှိတယ်2008မှာလဲစိုးရိမ်ပုံမှန်ချက်ရှိတယ်ဒီလိုပဲလက်ရှိနိုင်ငံရေးဆွေးနွေးပွဲတွေမှာလဲဒီတမတော်သားကိုယ်စားလှယ်အဖွဲ့အားရောတမတော်အစုအဖွဲ့အားရောစိုးရိမ်ပုံမှန်ချက်တွေကိုထုတ်ဖော်ပြောတာတွေကျွန်တော်လဲရှိတယ်ပြီးတော့ဟုတ်ပါတယ်ကျွန်တော်တို့ကစဉ်းစားရမှာဘာလဲဆိုတော့ကျွန်တော်တို့တွေကရှေ့လျှောက်ဆက်အဆက်မှာနိုင်ငံအစိုးရအနေနဲ့တော့၎င်းအာဏာရအစိုးရအနေနဲ့တော့၎င်းအမောင်းလေတက်မတော်အစုဖွဲ့နေတာကစိုးရင်ချက်ကိုပြောခဲ့ပြီမယ်လို့ကျွန်တော်တို့အခုချိန်ထိတိုင်းရင်းသားလက်နက်ကင်အဖွဲ့အစည်းတွေရဲ့စိုးရင်ပူပန်ချက်တွေတိုင်းရင်းသားလက်နက်ကင်အဖွဲ့အစည်းတွေရဲ့ဖြတ်သန်းမှုတွေကိုအတိအမှတ်ပြုခြင်းဖော်ထုတ်ပြောကြားခြင်းဆိုတာလက်ရှိချိန်ထိမရှိသေးပါဘူးတိတော့ကျွန်တော်အနေနဲ့ပထမအဦးဆုံးပြန်ကောက်ချင်တာကကျွန်တော်တို့အခုချိန်မှာ constitution ကိုပြန်ကြည့်တဲ့အခါတိုင်းမှာဒီဥက္ကအောင်မင်းပြောခဲ့တာဥပအောင်ကြည်မျိုးပြောကကျွန်တော်က state patron relation ကိုအရင်မြင်ရပါတယ်ဥမာအဖြစ်ကျွန်တော်တို့ကပေးတယ်ဘလောက်ချိန်ဆိုပေးလို့ရတယ်ဆိုတာမျိုးမြင်ရမှာဖြစ်ပါတယ်ဒါပေမဲ့တိုင်းရင်းသားတွေရဲ့ဘက်ကပြန်ကြည့်တဲ့အခါမှာဒါပြောင်စုဖြစ်တယ်တိုင်းရင်းသားနဲ့ဒီလက်ရှိရှိရဲ့ဒေတာတွင်မှာရှိတဲ့ဒီလူမျိုးစုအားလုံးရဲ့သဘောတူညီချက်တစ်ခုနဲ့တိစောက်မယ်ဆိုတဲ့အမြင်ကနှစ်ခုပါအတော်ကြီးကိုကွဲတဲ့ပုံစံမျိုးမှာရှိနေတယ်ဒီတော့ကျွန်တော်တို့ကပြန်ပြီးစဉ်းစားမယ်ကြည့်မယ်ဆိုလို့ရှိရင်ဒီလက်ရှိရှိတဲ့ပြုပြင်ပြောင်းလဲကိုဥဆောင်နေတဲ့လူတွေကသူတို့ဘာဖြစ်ချင်လဲဆိုတာကိုပြောသလိုပဲတိုင်းရင်းသားတွေရဲ့လိုချင်တဲ့ပုံစံမျိုးတိုင်းရင်းသားတွေရဲ့ကြုံတွေ့ခဲ့ရတဲ့အခက်အခဲတွေ
တိုင်းသားတွေရဲ့မျှော်မှန်းချက်တွေကိုကျွန်တော်တို့ကတကားဖွင့်ပြီးတော့စပြီးနားထောင်ဖို့လိုပါတယ်ဒီတော့2008ကိုပြင်မယ်လို့ကျွန်တော်တို့ကြည့်လိုက်တိုင်းကြည့်လိုက်တိုင်းမှာကျွန်တော်တို့မှာအခက်ခဲတွေအများကြီးရှိတယ်ဒီတော့2008ကိုတိုင်းကိုကသူကပြုပြင်ရခက်တဲ့ဖွဲ့စည်းချေဥပေါ့ဒီတော့ဒါကိုကြော်ဖို့အတွက်ကျွန်တော်တို့ကရှေ့မှာလဲစဉ်းစားခဲ့ပူတယ်အရင်အစိုးရလက်ထက်မှာစဉ်းစားတဲ့အခါမှာကျွန်တော်တို့ကပြင်လုံပေါ့ဒီနိုင်ငံရေးဆွေးနွေးပွဲဆာကျွန်တော်တကားဖွင့်ပေးရတာပေါ့ဒီတော့ကျွန်တော်တို့အရှိမဥပအောင်ကြီးညွန်ပြောသလိုပဲလက်ရှိဟာကအားလုံးပါဝင်ဖို့ inclusive ဖြစ်အောင်စူးစမ်းပါတယ်ဆိုမျိုးရှိတယ်။ဒါပေမဲ့တကယ်ရောတိုင်းရင်းသားလက်နက်ကင်ဖွဲ့စည်းရေးဒါမှမဟုတ်ရွေးကောက်ခံမဟုတ်တဲ့တိုင်းရင်းသားအစုဖွဲ့တွေရဲ့အသံတွေကိုဘလောက်ထိ inclusive ဖြစ်အောင် space ဖွင့်ထားပြီးရှိတယ်လဲပေါ့။ဒါလိုပဲလက်ရှိဟာ political process တစ်ခုဖြစ်တယ်။ဒါဆိုရင်ဒီ political process မှာရောတခြားသောတိုင်းရင်းသားလက်နက်ကင်တွေရဲ့အဖွဲ့အစည်းတွေရဲ့တိုင်းရင်းသားတွေရဲ့နေရာပေးထားပြီးပါပြီလားပေါ့ဒါလိုပဲတိုင်းရင်းသားတွေကတိုင်းရင်းသားစီလုံးညွညွရေးဒီ concern ဖြစ်တယ်ဆိုရင်တိုင်းရင်းသားတွေအနေနဲ့ခါရောဒီလက်ရှိ concern သူတို့ရဲ့ concern တွေကိုတိုက်ရိုက်ပြောဖို့လိုအပ်လားဆိုရဲဟာမျိုးကိုနေရာရှိတော့ကျွန်တော်ဆွေးနွေးဖို့အများကြီးလိုအပ်ပါတယ်အဲ့တော့ကျွန်တော်ပြန်ပြီးတော့ဒီဟာကိုကြည့်ရင်ပထမချက်ကကျွန်တော် state patron relation ဖြစ်တဲ့ဒီလက်ဝေခံပုံစံမျိုးပေါ့ငါကျွန်တော်ကဓာပေးမယ်မင်းကဓာတောင်းဆိုရဲဟာတဆင့်ကြော်ပြီးတော့ကျွန်တော်တို့နဲ့တိုင်းရင်းသားတွေကဘလူးမျိုးဗရိန်ညင်မျိုးနဲ့ရှေ့ဆက်သွားမလဲဆိုရင်အမြင်မျိုးနဲ့ပြဿနာကိုစပြီးချင်းကပ်ဖို့ပထမအဆင့်လို့ပါတယ်ဒုတိယတစ်ခုကတော့ကျွန်တော်တို့က recognition of experience ပေါ့တိုင်းရင်းသားတွေရဲ့ဖြတ်တန်းခဲ့မှုတွေတိုင်းရင်းသားတွေရဲ့ခါတိရဲ့အတွေ့အကြုံကိုကျွန်တော်တို့ကအ ਨੇ ဆုံးတော့လက်ခံပေးဖို့နားထောင်ပေးဖို့ဆိုရင်အဆင့်တစ်ခုကျွန်တော်တို့ကကြော်ဖြတ်ဖို့လို့ပါတယ်ကျွန်တော်တို့ဘာကိုဖြစ်ချင်လဲဆိုတာပြောခင်ပေါ့နောက်တစ်ခုကကျွန်တော်တို့ဘာလဲဆိုတော့ constitution ဆိုတဲ့အရာတစ်ခုကဒီပဒိညာဥပဒေဆိုတာတစင်ပို့ပါတယ်။သူကဘာလဲဆိုတော့ဒီနိုင်ငံမှာရှိတဲ့အခြေခံစံနှုန်းတွေကိုပြထားတဲ့စာရွက်စာတမ်းတစ်ခုပေါ့။ဒီတော့ဒီခြေဥရမှာပါတဲ့လိုင်းချောင်းတိုင်းစာချောင်းတိုင်းကဥပဒေတစ်ခုဆိုတာထက်ဒီနိုင်ငံရဲ့စံနှုန်းတွေဒီနိုင်ငံရဲ့သတ်မှတ်ချက်တွေကဘာလဲဆိုတော့သူကအတိအကျရေးထားတာပေါ့။အဲ့တော့ဒီဟာကိုဆွေးနွေးတဲ့အခါမျိုးမှာကျွန်တော်တို့ကဒီနိုင်ငံသားတိုင်းကဘယ်လောက်အဆင့်ထိပါမှာလဲဆိုတဲ့တစ်ခုရှိတယ်။ကျွန်တော်တို့ကပြောင်းတာတော့ကျွန်တော်အားလုံးလက်ခံတယ်ကျွန်တော်လည်းပြောင်းမှုလည်းပြောခဲ့တယ်အရှိရှောက်လည်းဘလိုနီးနဲ့ပြောင်းမယ်ဆိုတော့လုပ်ခဲ့တယ်ဒါပေမဲ့ဒီစံနှုန်းတွေကိုချင်းကတ်တဲ့အခါမှာကျွန်တော်တို့လူချင်းနဲ့စံနှုန်းကဘာလဲကျွန်တော်တို့နားလည်စံနှုန်းကဘာလဲကျွန်တော်တို့ရဲ့တမရနိုင်ငံစံနှုန်းကဘာလဲဆိုတဲ့ဟာကိုနောက်ခံအကြောင်းရင်း rational ကျွန်တော်တို့အကြောင်းရင်းကိုသေချာနားလည်ပြီးတော့အခြေအလဲဆွေးနွေးပြီးတဆင့်ချင်းတက်ဖို့ကိုလိုအပ်ပါတယ်ဒါမှသာလျှင်ကျွန်တော်တို့ကဒီနိုင်ငံရေးဖြစ်စဉ်ဒီခြေဥပြောင်းတဲ့ဖြစ်စဉ်တစ်ခုဟာဒီ TNA နိုင်ငံရေးပေါ့ elite political process အပြင်ကိုရောက်ပြီးတော့နိုင်ငံသားအားလုံးကနေဝင်ရောက်ဆွေးနွေးတယ်ဆိုတဲ့အဆင့်တစ်ခုကိုကြော်ဖြတ်နိုင်မှာဖြစ်ပြီးတော့ဒီတိုင်းရင်းသားဒီအတွက်ကိုလိုအပ်တဲ့ space တွေကိုဖယ်ပေးနိုင်မယ်လို့ကျွန်တော်နည်းနည်းယုံကြည်ပါတယ်ခင်ဗျ။ဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျ။ဆိုတော့အခုကတော့ကျွန်တော်ကို computer ကိုကျွန်တော်ဖိတ်ချင်ပါတယ်မေးချင်ပါတယ်ဆိုတော့အဲ့တော့ computer ကကန်အမျိုးသားပါတီရဲ့ဥက္ကဋ္ဌလည်းဖြစ်ပါတယ်ဆိုတော့အဲ့တော့တိုင်းရင်းသားစီလုံးညီညွတ်မှုမပြိုကွဲရေးကဒါကျွန်တော်တို့ရဲ့ပြီးခဲ့တဲ့အစိုးရတွေရောဒီ2008မှာရောစိုးရိမ်ပူပန်ချက်ဆိုတာမျိုးဖော်ပြထားတာပေါ့နော်အဲ့တော့ဖွဲ့စည်းပုံအခြေခံဥပဒေတွေကဒီတိုင်းရင်းသားတွေရဲ့အခွင့်အရေးကိုလည်းအမှတ်ခံချက်ပေးဖို့လိုပါတယ်ဆိုတော့အဲ့တော့ဖွဲ့စည်းပုံအခြေခံဥပဒေမှာကျွန်တော်တို့တိုင်းရင်းသားအခွင့်အရေးတွေအာမခံချက်ရှိရလားပေါ့နော်ဒါမှမဟုတ်လည်းအစ်စ်ဆွဲတဲ့ဥပဒေမှာအာမခံချက်တွေပြီးပါပြီလေအဲ့ဒါဆိုရင်ရောလုံလောက်ပြီလားပေါ့နော်ဆိုတော့ဒါနဲ့ပတ်သက်ပြီးတော့ဒီတိုင်းရင်းသားအမြင်ဘက်ကဆွေးနွေးပြဖို့ဖိတ်ခေါ်ပါတယ်ကျေးဇူးတင်ပါတယ်ခုနမိခွန်းကိုပေါ့နော်တရားဖြေရရင်တော့တိုင်းရင်းသားတွေအခွင့်အရေးရှိလားဆိုတော့မိခွန်းတရားဖြေရင်မရှိဘူးလို့ပဲကျွန်တော်ကဖြေရှင်းတယ်2008ဖွဲ့စည်းပုံကနေဟိုတိုင်းရင်းသားခွင့်ရဘာပေးမလဲဆိုတာဟာလဲဟာဒါခုနကပေါ့နော်ဆွေးနွေးချက်ပေါ့ခုတိဟရဲ့ဆွေးနွေးချက်လဲကျွန်တော်ထောက်ခံတယ်ဘာဖြစ်လို့လဲဆိုတော့ဒီပြင်မဲ့ process ကပေါ့နော်ဆိုတော့ဒီဖွဲ့စည်းပုံပေါ့နော်၄၀94ရဲ့အခု2008ဖွဲ့စည်းပုံ process တစ်ခုလုံးကိုကြည့်လိုက်ရင်တိုင်းရင်းသားတွေရဲ့အတန်တိုင်းရင်းသားတွေရဲ့တောင်းဆိုချက်ပေါ့နော်ဥပမာဆိုရင်ပြည်လုံစာချုပ်ရိကိစ္စတွေနော်အခုနောက်ပြောရဲဘူချုပ်ရဲ့စိုးရင်ချက်တွေကဟိုဘယ်လဲစိုးရင်ချက်တွေကလွမ်းမိုးသွားပြီးမှပေါ့နော်တိုင်းရင်းသားတွေ ਨੇ ပြောဆိုထားတဲ့ဂတိကူတွေကအာဖွဲ့စည်းပုံအထဲမှာပါလာတဲ့ဟာတွေအများနေသွားတယ်ဒီနေ့ဒီချိန်မျိုးပေါ့နော်ကျွန်တော်တို့က27ရာစုထဲရောက်နေတယ်တိုင်းပြည်ရဲ့အာမျိုးလင့်ချက်တွေတိုင်းပြည်အနာဂတ်တွေကလည်းပေါ့နော်ဒီထက်ပိုလွမ်းခြုံလာတယ်ပေါ့နော်အားလုံးကို
ဟိုဖွေဟလို့ရတယ်အားလုံးကိုဆွေးနွေးလို့ရတဲ့ဟာမျိုးဖြစ်လာတယ်ဆိုတော့တိုင်းသားတွေရဲ့စီလုံးညီညွတ်မှုကိုထောက်ပြီးမှပေါ့နော်ဖွဲ့စည်းပုံရေးမယ်ဆိုတဲ့ဟာကလေပရိုပဂန်ဒါဖြစ်တယ်လို့ကျွန်တော်ကယူဆတယ်ယူဝါဒဖြန့်ချီတက်တက်ပဲဖြစ်တယ်ဘာဖြစ်လို့လဲဆိုတော့ဒီနေ့ထောက်ကြည့်ပါမြန်မာနိုင်ငံမှာယူဂိုစလာဗျားလူမျိုးများမြန်မာနိုင်ငံကတိုင်းသားချင်းချင်းတပ်ဖြတ်မဲ့ဟာတွေတိုင်းသားချင်းချင်းနော်တကယ်ပဲဟိုခွဲထွက်မဲ့ဟာတွေဒီဟာတွေကိုဆွေးနွေးနိုင်ဖို့အတွက်ထောက်ပြနိုင်ဖို့အတွက်ကလေလုံလောက်တဲ့သူတည်သနာတွေရှိနိုင်တယ်အဲ့တော့ထောက်ပြလို့ရနိုင်တယ်ဒါပေမဲ့ဒီဟာတွေအားလုံးကိုကျွန်တော်တို့ကြော်ပြီးမှပေါ့နော်ဒါတိုင်းသားတွေကတောင်းဆိုနေတာအရင်လုံလုံပါတယ်ဆိုတဲ့ဟာမျိုးနဲ့ပေါ့နော်နောက်ဆုံးပိတ်လိုက်ပြီးမှပေါ့နော်ဘာ2008ဖက်စစ်ပုံမှာခုနဟိုဒီမြစ်ပေါ့နော်ပြောဆိုတဲ့ဆွေးနွေးချက်တွေမှာဘာပြနေလဲဆိုတော့သူတို့ပေးချင်တဲ့ဟာလေးပေါ့နော်တိုင်းသားဆိုလူတောင်းတွေကစနော်ဟိုပြင်းနေဘာလဲကိုမအကျခွင့်ရဒီသားတွေဘလို့ပေးနေပါတယ်စသည်မျိုးဖြစ်ပေါ့နော်ပြောတဲ့ဟာတွေကကျွန်တော်တင်တော့ဟိုဘာလဲလူအုပ်စုတစုကနေပြီးမှဒီတိုင်းပြည်ကိုပုံချဲ့မယ်ဒီတိုင်းပြည်ထဲမှာလူနည်းစုတွေကဒါတွေနဲ့ထိုက်တန်ပါတယ်လို့ပြောတာနဲ့ပူတူပါတယ်ဒါကတပတ်တိပါကျွန်တော်ကနောက်ဟိုဘာလဲဖွဲ့စည်းပုံကိုကျွန်တော်ခြုံငွက်ကြည့်လိုက်တဲ့ချိန်မျိုးမှာဒီ2008ဖွဲ့စည်းပုံအခြေခံဥပဒေကစစ်တပ်ကနေပြီးမှပေါ့နော်စိတ်ကြိုက်ရေးချထားတဲ့ဥပဒေဖြစ်တယ်ဒီဥပဒေမှာကတရရဲ့25ရက်ခန့်လုံးယူမယ်မယူဘူးဆိုတော့တိုက်ဆုံးဖြတ်ချက်ဖြစ်တယ်။ဝန်ကြီးဌာနတွေမှာတပ်ပိုင်မယ်မပါဘူးဆိုတဲ့ဟာကတိုက်ဆုံးဖြတ်ချက်ဖြစ်တယ်။နော်လုံခြုံရေးကောင်စီမှာတရရဲ့ပါဝင်မှုတွေကအရန်ကိုနော်ဒါဆုံးဖြတ်ချက်တစ်ခုလုံးပေါ့နော်ဒီတိုင်းပြည်တစ်ခုလုံးကိုတရရဲ့ထိန်းချုပ်မှုအောက်မှာတထည့်သွင်းထားတဲ့ဖွဲ့စည်းပုံကိုအခြေခံဥပဒေမှာဆိုတော့2008ဖွဲ့စည်းပုံကမြန်မာနိုင်ငံရဲ့တပ်မတော်အတွဲကဒါတရရဲ့ခန့်လုံး interest အပြစ်ပေးထားတယ်။ကဘာလဲယူထားတဲ့အနေအထားမျိုးဖြစ်တယ်။တခါဒီမိုကရက်တစ်စံချိန်စံနှုန်းတွေနဲ့ဒီမိုကရက်တစ်value ကိစ္စတွေပေါ့နော်စဉ်းစားတဲ့နေရာပေါ့ဟိုဖက်စီပုံကိုကျွန်တော်ကြည့်လိုက်တဲ့နေရာမှာနိုင်ငံသားခွင့်ရေးတွေရွေးကောက်ပွဲဆံရာတွေနော်လူတော်နဲ့တမရလုပ်ပိုင်ခွင့်ကိစ္စတွေကိုကြည့်လိုက်တဲ့အချိန်မှာဒီမိုကရေစီစံချိန်စံနှုန်းတွေကအတိုင်းအတာလေးတစ်ခုလည်းပါတယ်အဲ့ဒါကြောင့်မလို့လဲကျွန်တော်တို့ကနော်2008ဖက်စီပုံမကြိုက်တော့ညာလဲလူတော်ထဲရောက်ကုန်လဲနော်2008ဖက်စီပုံမကြိုက်တော့ညာလဲပေါ့နော်ဒီနေ့နိုင်ငံရေးမှာကျွန်တော်တို့ပါဝင်ကြတယ်ဒီ space ကိုယူလာကြတယ်ဆိုတော့ဒီမိုကရေစီစံချိန်စံနှုန်းကိစ္စတွေမှာကျွန်တော်အတိုင်းအတာလေးတစ်ခုရကြတယ်ဒါပေမဲ့တိုင်းဒါခွင့်ရည်ကိစ္စကြမှာတော့ကျွန်တော်တို့အခွန်သက်ဖြစ်တယ်ဆိုတော့ structure အရာကြည့်ရင်တော့အော်ပြည်နယ်တွေရှိတယ်ကိုပိုင်အုပ်ချုပ်ခွင့်ရဒေသတွေရှိတယ်နော်တိုင်းဒါကုစလေတချို့ကဝန်ကြီးတွေရလာတယ်ဒါပေမဲ့အာဏာခွဲဝေကြည့်လိုက်အနှစ်တရားပိုင်းကိုကြည့်လိုက်ဆိုတော့ခုနဆရာထောက်ပြတဲ့ဟာကလည်းအဒါပဲပေါ့နော်အနှစ်တရားပိုင်းမှာကျွန်တော်တို့ကဘာမှမရလာဘူးကျွန်တော်ပြောနေတာကလည်းတိုင်းသားတွေအများစုတောင်းဆိုနေတယ်ကျွန်တော်တင်တယ်ဒီနေ့ကျွန်တော်မျိုးဆက်တိုင်းသားလူငယ်အများစုပေါ့နော်ကျွန်တော်ဒီနီနိုဖလေဘွဲတွေတွေ့ကြတယ်ပြောကြတယ်ဆုံဖြစ်တိုင်းမှာကျွန်တော်ပြောနေတဲ့ဟာကလည်းဒီအနှစ်တရားလေးတွေရလာရင်ဘယ်တော့ကောင်းမလဲပေါ့ဆိုတော့ဒီတိုင်းပြည်ရဲ့အနှစ်တရားအခုဆိုရင်ဖွဲ့စည်းပုံပြင်မယ်ဆိုရင်ကျွန်တော် process မမှန်လေးပြင်လာတာခုနပြောတဲ့ NLD ကပြောတာလာတဲ့တင်ပြလာတဲ့ဟာတွေနော် NLD ရဲ့ဖွဲ့စည်းပုံပြင်မယ်ဆိုတဲ့စာတမ်းတွေကြည့်လိုက်တဲ့ဟာမျိုးတွေကြည့်ရင်အာဒါတင့်တော်လာတော့နိုင်ငံရေး space တခုနိုင်ငံရေး process ကိုတည့်ပြီးမှပေါ့နော်နောက်မှဖွဲ့စည်းပုံပြင်ရေးကိစ္စတွေကိုဆက်စဉ်းစားမယ်ဆိုတော့ဟာဆိုတော့ဒီ process တွေမှာကျွန်တော်ထင်တော့နံပါတ်1ကလေတိုင်းသားတွေနဲ့တိုင်းသားခုနလေးဝန်ခံပါတယ်တိုင်းသားပါတီတွေတိုင်းသားလူတော်အမတိုင်းသားလူတော်အမတွေကတော်တော်လေးကိုအားနေတဲ့တွေ့ပေါ့နော်ဒီဟာထက်သွင်းစဉ်းစားရဲဆိုတာကောင်းတယ်ဒါပေမဲ့လူတော် space ထဲမှာမလုံလောက်ဘူးကျွန်တော်ထင်တော့ဒီထက်ပိုချေပြန့်တဲ့ space ကိုတွားရမယ်ဆိုတော့အဲ့မှာတိုင်းသားဒေသတိတိမှာရှိတဲ့တိုင်းသားခေါင်းဆောင်တွေပေါ့နော်ကျွန်တော်ဆိုလို့ကျွန်တော်လက်နက်ကင်ခေါင်းဆောင်တွေကစားပေါ့နော်ဒီဖြစ်ပြောင်းလဲဖြစ်စဉ်တဲ့မှာပြင်ဆင်ဖြစ်စဉ်တဲ့မှာထက်သွင်းစဉ်းစားတင်တဲ့ဟာတွေလိုအပ်လာတယ်ဒါကပိုပြည့်စုံတဲ့ဖြစ်စဉ်ဖြစ်လာတယ်ပြီးရင် referendum တွေခေါ်တင်တယ်အဲ့ဒါမှပဲကျွန်တော်တို့တိုင်းပြည်ရဲ့ဖွဲ့စည်းပုံခြေခံဥပဒေကလေဟိုးနယ်စပ်မှာရှိနေတဲ့တိုင်းသားတယောက်နော်လူမျိုးစုကိုယ့်ကိုယ်လူမျိုးတို့မသိတဲ့တိုင်းသားတယောက်ဒါမှမဟုတ်သွေးနောတဲ့တိုင်းသားတော်မှလေဒီဖွဲ့စည်းပုံကိုလက်ခံလာပြီးမှအနှစ်တရားရှိရှိနဲ့ဒီတိုင်းပြည်ကိုဖျက်ဆီးလာတဲ့ဟာဖြစ်လာနိုင်တယ်လို့ယူဆတယ်ဆိုတော့ဒါအရေးကြီးတဲ့ process ဖြစ်တယ်ပြင်းနော်နံပါတ်2ကလေအခုပြင်မဲ့နော်59ကိစ္စတွေနော်436ကိစ္စတွေ26တိကိစ္စတွေပေါ့ဆိုတော့ဒါတွေအလုံးကကျွန်တော်တို့ဟိုဘာလဲအခုတင်သွင်းမှာပေါ့နော်ပြင်နယ်ဖွဲ့ပြင်နယ်ဆိုရတွေမှာပြင်နယ်လူတော်တွေမှာပေါ့နော်ဝန်ကြီးချုပ်ကိုယူပြန်ခွင့်ဆိုတဲ့ဟာတွေကအကယ်၍ဟုတ်ပြီဒီပြင်နယ်2008ဖွဲ့စည်းပုံပေးထားတဲ့ဥပဒေအတိုင်းဟိုနော်26တိမှာဝန်ကြီးချုပ်တွေကိုကျွန်တော်ယူချေပြန်ခွင့်ရှိရင်တောင်လောက်ပြန်ခွင့်အနာကဘယ်မှာလဲကျွန်တော်တို့အနာခွဲဝေကိစ္စတွေကဘယ်မှာလဲနော်နောက်ဆုံးကဒီဟာတွေပဲဖွဲ့စည်းပုံပဲပြန်ပြန်လာဆောက်မယ်ဆိုတော့ဖွဲ့စည်းပုံကကျွန်တော်တင်တော့ဒီတကြောလုံးကိုပေါ့နော်ဟိုဘာလဲအစင်ဆိုင်ဟိုဘာလဲတိုင်းသားတွေနဲ့ပတ်သက်တဲ့ထက်သွင်းစဉ်းစားတင်တဲ့ဟာတွေကိုအနာခွဲဝေကိစ္စတွေကိုထက်သွင်းစဉ်းစားစစ်ခြင်းနဲ့လူမျိုးစုခွင့်ရင်းနဲ့ပတ်သက်မှဥပဒေတွေပြဋ္ဌာန်းလာတယ်ကောင်းတယ်ကျိုးဆိုတင်တယ်ဒါပေမဲ့
ဒီလူမျိုးစုခွင့်ရည်တွေကိုကျွန်တော်တို့ကဒီထက်ပိုခိုင်မာတဲ့ဟာတွေနဲ့ဒီထက်ပိုကောင်းတဲ့ဟာတွေနဲ့ကိုဖွဲ့စည်းပုံထက်မှာကျွန်တော်တို့ပါထက်ရည်ရင်ပိုမကောင်းမလားဆိုတဲ့ဟာတွေစဉ်းစားသင့်တယ်ဒီဟာတွေကလေကျွန်တော်တို့ဘလန်ပြောရတယ်လက်ချာပြီးနိုင်ငံတကာတွေမှာလက်ဆက်ချုပ်ဆန်းတဲ့အများကြီးရှိတယ်ကိုကားလို့ရတဲ့ဟာအများကြီးရှိတယ်ဆိုတော့ကျွန်တော်တို့ကဒီဟာတွေကစပုံနဲ့ဖွဲ့စည်းပုံထက်မှာထည့်ပြီးမှစဉ်းစားသင့်တယ်အဲ့ဒီချိန်မျိုးမှာကျွန်တော်တို့ခုနတပိုင်းကစိုးရင်တဲ့ဟာတွေကျွန်တော်တို့တနိုင်ငံလုံးမှာစိုးရင်နေတဲ့တိုင်းရင်းသားတွေကညီညွတ်ရမယ်တိုင်းရင်းသားတွေကိုကျွန်တော်တို့ဟိုဘာလဲဆွစ်စီလုံးရမယ်ဆိုတဲ့ဟာကလေအဲ့ဒီအချိန်မှာအော်တိုမက်တစ်ဘုနော်ပါသွားနိုင်မယ်လို့ကျွန်တော်ယူဆတယ်နောက်တစ်ခုကျွန်တော်ဒီနေ့နိုင်ငံမှာကျွန်တော်နိုင်ငံမှာလေစိတ်ဟိုတာတွေကျွန်တော်ဟိုပြောပြချင်တယ်ဒီဆွေးနွေးပွဲကနေကျွန်တော်တို့ကတိုင်းရင်းသားတွေကိုကြည့်လိုက်တဲ့အချိန်မျိုးမှာတော်တော်များကကိုဒီတက်မှာကိုဘာဖြစ်နေလဲဆိုတဲ့ဟာမျိုးကိုကြည့်ပြီးမှပုံချေကြတော့အော်ခရီးပြင်းနေမှာဆိုကြေးရုပ်ကိုဆန့်ကျင်လိုက်ပြန်ပြီးဘုနော်ကချင်ပြင်းနေမှာစစ်ဖြစ်နေပြီးရခိုင်လေးကဒါဆူးမြောက်တယ်ပါပြောတယ်ဥပမာကျွန်တော်ခရီးပြင်းနေမှာလက်နက်ကန်ဖွဲ့6ဖွဲ့ရှိတယ်သူတို့ရဲ့ညီညွတ်ရေးကိုဘယ်သူကျူးဆိုင်လဲဒီလက်နက်ကန်ဖွဲ့6ဖွဲ့ရဲ့ဟိုအနာဂတ်တနေ့တစ်ချိန်ကျရင်ဘယ်လိုထက်သွင်းစဉ်းစားမှပြောင်းလဲကြမလဲဆိုတော့ကျွန်တော်ခရီးပြင်းနေမှာကတည်ငြိမ်နေတဲ့အကြောင်းရင်းကခရီးပြင်းနေမှာရှိနေတဲ့လက်နက်ကန်ခေါင်းဆောင်ချင်းချင်းကသူ့ဘာသာသူညီညွတ်မှုရှာနေတာစစ်ဘူတယောက်ကလာပြီးမှဗောနောခင်ဗျားတို့ညီညွတ်ကြပါပြောတာမရှိဘူးအစိုးရဖက်ကညီညွတ်မှုစပေးကိုဖန်ရောမဖန်တီးပေးဘူးနော်ပင်လုံတက်ဖို့ကိစ္စတွေနော်နိုင်ငံရေးဆွေးနွေးပွဲမှာပါဝင်ဖို့ကိစ္စတွေဘယ်သူမှလည်းထည့်မပေးတော့ဘူး။ဒါပေမဲ့ဒီဟာတွေအားလုံးကကျွန်တော်တို့ကိုနိုင်ကနော်စ조사ကောင်တွေဖော်နေတာ။လိုရတဲ့ဆန္ဒပြောက်ပွဲနဲ့ထိတဲ့သွေးမှုရှိတယ်။ဒါပေမဲ့လူမျိုးရေးဖက်ကိုမတော်ကြဘူး။ကြားပြည်နယ်မှာရှိတဲ့ဗမာတယောက်ကိုကျွန်တော်တို့မုံပွားတဲ့ကိစ္စတွေ Facebook မှာပြောကြတာတော့ရှိမှာမဟုတ်လား။ဒါပေမဲ့တကယ်နော်တကယ်နိုင်ငံရေးစပိတ်တွေမှာဒီဟာတွေပြောကြတာတွေမရှိဘူး။ဆိုတော့ကျွန်တော်ခုနထောက်ပြချင်တာဒီတိုင်းပြည်ရဲ့စီလုံးညီညွတ်ရေးကလေဟိုဘာလဲကောင်းဆောင်တွေတမလို့ဒီနေ့ elite တွေကနေပြီးမှအညီဖို့လိုအပ်ရဲဆိုတဲ့ဟာပုံချတာက propaganda ဖြစ်တယ်တကယ် ground မှာကကိုဘာတကူဖန်တီးရတဲ့ဟာတွေအများရှိလာတယ်ဆိုတော့ဒီလိုပဲကျွန်တော်ထင်တယ်ချင်းပြည်နယ်မှာရှမ်းပြည်နယ်မှာခေတ်ရွေးများရှမ်းပြည်နယ်ရဲ့နိုင်ငံရေးဆွေးနွေးမှုတွေကိုဟိုဘယ်လဲလှုပ်လှခွင့်ပေးမယ်နော်ဟိုပိတ်ပင်မှုမရှိဘူးဆိုရင်ကျွန်တော်ထင်တယ်ဒီထက်ပိုပွင့်လင်းပြီးမှရှမ်းပြည်နယ်ရဲ့အရေးတွေကိုကျွန်တော်ဖြေရှားနိုင်တယ်အဲ့ဒါလဲထက်သွင်းစဉ်းစားပေးရမယ့်အရာတွေဖြစ်တယ်ဆိုတော့အနည်းချက်အဖြစ်ဖွဲ့စည်းပုံကပြင်ဖို့ပြင်သင့်တယ်ပြင်တဲ့နေရာမှာလဲ process ပြန်မှန်ဖို့လိုတယ်အဲ့ဒါမှလည်းကျွန်တော်တို့တနိုင်ငံလုံးတတိုင်းပြည်လုံးလူမျိုးစုတိုင်းတိုင်းရင်းသားတိုင်းပိုင်ဆိုင်တဲ့ဖွဲ့စည်းပုံဖြစ်ရမယ်။ဒီအပြင်အရေးကြီးဆုံးကတိုင်းရင်းသားတွေနဲ့တိုင်းရင်းသားတွေကိုအသုံးချပြီးမှတော့နိုင်ငံပရိုပဂန်ဒါဖက်မှတွားပဲနဲ့ပေါ့နော်။တိုင်းရင်းသားတွေကိုတကယ်နားထောင်တိုင်းရင်းသားတွေအခွင့်အရေးတွေကိုဖွဲ့စည်းပုံထဲမှာထည့်ရေးတင်တယ်။တိုင်းရင်းသားတွေကိုနိုင်ကပေါ့နော်။ဒီတိုင်းပြည်ရဲ့ပြည်တော်စုစစ်စစ်ပေါ်ပေါက်ဖို့အတွက်ဒီတိုင်းပြည်ရဲ့ကောင်းစားရေးအတွက်ကိုအားသက်သျော်လှုပ်ဆောင်နေတယ်ဆိုတာကိုပြောကြားချင်ပါတယ်။ကျေးဇူးတင်တယ်ဟုတ်။ဟုတ်ကဲ့။ကျေးဇူးတင်ပါတယ်ခင်ဗျာဆိုတော့ကိုအမရာတီဟဆွေးနွေးချက်ရောကွန်ပျူတာဆွေးနွေးချက်ရောမှာတူညီတာလေးတွေကျွန်တော်တွေ့ပါတယ်ဆိုတော့အဲ့ဒါကတော့တစ်ဖက်ကခုနနိုင်ငံဦးဆောင်တဲ့လူတွေဖွဲ့စည်းပုံဆွဲတဲ့လူတွေရဲ့စိုးရင်ပူပန်ချက်တော့ရှိတယ်ဆိုတော့ဒါပေမဲ့ဒီပြည်သူတွေရဲ့စိုးရင်ပူပန်ချက်ဒီတိုင်းရင်းသားတွေရဲ့စိုးရင်ပူပန်ချက်ကိုရဘယ်လိုနားထောင်မလဲဆိုတဲ့ပြဿနာရှိပါတယ်เนาะအဲ့တော့တစ်ဖက်ကလည်းတိုင်းရင်းသားစီလုံးညီညွတ်ရေးကိုစိုးရင်တယ်လို့ဆိုပါတယ်ဆိုတော့အဲ့တော့ကျွန်တော်တို့ကလည်းတပ်မတော်ကအနာဂတ်နိုင်ငံရေးမှာအမြဲတမ်းဥဆောင်နေပါလေပြည်သူတွေဘက်ကစိုးရိမ်ပါတယ်ဆိုတော့ဒီလိုအခြေအနေတော့ရှိတာပေါ့ဆိုတော့အဲ့တော့ဒီစိုးရိမ်ပူပန်ချက်တွေကိုဘယ်လိုလျှော့ချမလဲဘယ်လိုနားထောင်မလဲပေါ့ဆိုတော့အဲ့တော့ဒါကလည်းအင်အားစုအလုံးကြားထဲမှာဘယ်လိုသဘောတူညီချက်တွေရနိုင်မလဲဆိုတာကအရေးကြီးပါတယ်ဆိုတော့နောက်တစ်ခါကျတော့အခုလက်ရှိဥအောင်ကြည်ညွန့်တင်ပြသွားသလိုပေါ့ဆိုတော့ဒီလုပ်ငန်းစဉ်မှာကြံတဲ့အင်အားစုတွေအလုံးအဖန်ပါဝင်လာဖို့ဘလောက်ကြည်ကြပြန်ပြန်ချက်ပါလဲဘလောက်နားထောင်ပါလဲပေါ့เนาะဆိုတော့ဒါလည်းအရေးကြီးတဲ့အချက်တလို့ထင်ပါတယ်ဆိုတော့အဲ့တော့အခုအချိန်မှာတော့ကျွန်တော်တို့ဆွေးနွေးခဲ့တာကနိုင်ငံရေးကဲပါတယ်เนาะကျွန်တော်ကတော့နောက်ထပ်ကျွန်တော်တို့လူမှုရေးစီးပွားရေးရှုထောင့်တွေပဲကိုဆက်သွားကြပါတယ်အဲ့တော့ကျွန်တော်မတ်ကြည်ပါချစ်စောမေးခြင်းတယ်ဆိုတော့မတ်ကြည်ပါချစ်စောကပြောမယ်ဆိုလို့ရှိရင်ဒီအုပ်ချုပ်မှုစနစ်နဲ့ပတ်သက်ပြီးတော့နိုင်ငံတကာအဖွဲ့အစည်းတွေမှာရောမြန်မာအစိုးရအခုထွေးအုပ်ဌာနပေါ့เนาะဒါတွေနဲ့ပတ်သက်လို့အကြံပေးနေတာတွေရှိပါတယ်ဆိုတော့အဲ့တော့ကျွန်တော်တို့အပြုသဘောပြောရမယ်ဆိုလို့ရှိရင်ဒီအရင်ပြည်ထရေးဝန်ကြီးဌာနအောက်မှာရှိတဲ့ထွေးအုပ်ဌာနကဒီအထွေထွေအုပ်ချုပ်ရေးဦးစီးဌာနကအခုချိန်မှာဒီအရက်ဘက်အုပ်ချုပ်ရေးပေါ့နော်ဒီသမရယုံဝန်ကြီးဌာနအောက်ကိုပြောင်းလိုက်တဲ့အနေအထားတွေရှိပါတယ်အစိုးရဖွဲ့ရုံးဝန်ကြီးဌာနအောက်ကိုပြောင်းလိုက်ပါတယ်ဆိုတော့ဒါတွေကျွန်တော်တို့အပြုသဘောဆောင်တဲ့အပြောင်းလဲလေးလေးတွေတွေ့လာရပါတယ်ဆိုတော့အဲ့တော့ကျွန်တော်တို့ကဖွဲ့စည်းပုံရာဖက်ဒရယ်ကိုသွားမယ်လို့ကျွန်တော်တို့ဒီအာနာကိုဘလို့ခွဲမယ်လို့ပြောတဲ့ကိစ္စတွေမှာကျွန်တော်တို့ရဲ့အုပ်ချုပ်ရေးစနစ်ပြုရင်ပြောင်းလဲမှုကလည်းအရေးကြီးလာပါတယ် decentralization လို့ခေါ်တဲ့ဘူချုပ်ကင်မှုရှော့ချပြီးတော့အောက်ခြေကိုအာနာပေးတဲ့ကိစ္စတွေလည်း
ပိုအရေးကြီးပါတယ်။ကျွန်မတ်ကြီးပြချက်စိုးတော့လည်းဒါတွေလုံနေတယ်လုံနေကြပါတယ်။ဆိုတော့ဒီအနေထားမှာကျွန်တော်မေးချင်တာကတော့ကျွန်တော်တို့အခုလက်ရှိဖွဲ့စည်းပုံအခြေခံဥပဒေကိုပြောင်းတာလေပြောင်းပေါ့ဒါတစ်ဖက်ကလည်းစူးစမ်းနေလို့ပါတယ်။ဆိုတော့ဒီကာလအတွင်းမှာပဲကျွန်တော်တို့အုပ်ချုပ်ရေးစနစ်တွေကျွန်တော်တို့ဒီဘိုးချုပ်ကင်မှုရှော့ချရေးတွေကျွန်တော်တို့ဘယ်လိုများပြုပြင်ပြောင်းလဲမှုတွေလုပ်နိုင်မလဲဆိုတာဆွေးနွေးပေးစေချင်ပါတယ်။ဖွဲ့စည်းပုံကပေါ့နော်နိုင်ငံသားတွေကိုနေတတူကဘလို့အကျိုးသက်ရောက်နေလဲလို့ကျွန်မစဉ်းစားတဲ့အခါကျတော့ဒီကျွန်မလက်ရှိလုပ်နေတဲ့ဒီအုပ်ချုပ်ရေးဖြေလျှော့ရေးဆိုင်ရာသုတေသနလေးတစ်ခုကိုသွားပြီးစဉ်းစားမိ။အဲ့သုတေသနကဘာလဲဆိုတော့ဒီမွေးစည်းရင်းကိစ္စပါ။အဲဒီမြို့နယ်တွေမှာပြည်သူတွေပေါ့နော်အလိုအဆုံစာရွက်စာတမ်းတွေပြည်သူတွေအတွက်အလိုအဆုံစာရွက်စာတမ်းတွေအချိန်မှာဘာပါလဲဆိုတော့ဒီမွေးစည်းရင်းစာရွက်တခုလိုပါတယ်အထူးသဖြင့်ကဒီမိခင်တွေကလေးចောင်းအပ်တဲ့အခါမှာပေါ့နော်မွေးစင်းရှိရမယ်ဆိုတဲ့ဟာရှိအဲ့တော့ جماعه ကမွေးစင်းကိုကျမတို့ဘလို့ဖြေလျှော့လို့ရမလဲဆိုတာသွားစဉ်းစားတယ်စဉ်းစားမိတဲ့အခါမှာအာကျမဒီသုတေသနလုပ်ပါတယ်အဲ့တော့မွေးစင်းတခုလုပ်မယ်ဆိုရင်အနည်းဆုံးဌာန3ခုကိုဆက်သွယ်ရတယ်ဖြစ်သူတစ်ယောက်ကအဲရက်ွက်ထောက်ခံချက်ပေါ့နော်အဲ့တော့ရက်ွက်ကိုဆက်သွဲရမယ်ရက်ွက်အုပ်ချုပ်ရေးမှုကိုဆက်သွဲရမယ်နောက်တစ်ခါလာဝကပေါ့တကောင်စင်းရင်လိုတယ်လာဝကကိုဆက်သွဲရမယ်နောက်တစ်ခုကကြတော့ဒီကျမ်းမာရေးပေါ့နော်တိတုကျမ်းမာရေးဘာလဲဆိုတော့စေးယုံရေးထောက်ခံချက်လိုတယ်အဲ့တော့ထောက်ခံချက်3ခုလိုတယ်အဲ့တော့ကျမတို့ကဖြေလျှော့ဖို့အတွက်ဆိုရင်ဒီထောက်ခံချက်3ခုလုံးကိုကျမတို့မလုပ်ချင်ဘူးဘာလဲဆိုတော့ရဝေးကလာတဲ့အမေတွေပေါ့နော်ကလေးအမေတွေဆိုလို့ရှိရင်သူတို့နေတွေကိုပြန်ပြီးတော့ထောက်ခံချက်တွေလုပ်ရမယ်ဆိုရင်အရန်ခက်တယ်တို့သွားရလာရလဲခက်တယ်ဆိုတော့ကျမတို့အဲ့ဒါကိုမျိုးမလုပ်ချင်ဘူးဘလို့ဖြေလျှော့လို့ရမလဲအဲ့ဒါစဉ်းစားပါတယ်စဉ်းစားတဲ့အခါကျတော့ကျမပြည်နယ်တိုင်းဝင်ကြီးတယောက်ကိုသွားပြီးတော့မေးတယ်ဆရာပေါ့နော်ဒီလိုမျိုးလေးဖြေလျှော့ခြင်းနဲ့ဆရာတို့ဘလို့မျိုးပြည်နယ်တိုင်းဘက်ကနေဘလို့ဆောင်ရွက်လို့ရမလဲလို့မေးတယ်မေးတဲ့အခါကျတော့ဝင်ကြီးကဘလို့ပြန်ပြောလဲဆိုတော့ဟာဒါတို့လုပ်လို့မရဘူးတဲ့ဒါအာဒါပေါ့နော်ဌာန3ခုလုံးကပြည်ထောင်စုရဲ့ဌာနကြီးပြည်ထောင်စုအဆင့်ကနေဆုံးဖြတ်ရမယ့်ဌာနကြီးပေါ့နော်အဲ့တော့ထွေအုပ်ကလာဝကရောကျမ်းမာရေးရောဟာပြည်ထောင်စုဌာနကြီးတွေဖြစ်နေတယ်။အဲ့တော့ပြည်နယ်တိုင်းကနေပြီးတော့ဒီကိစ္စတွေကိုစီမံခန့်ခွဲတဲ့အခါမှာခုနအကန့်အသတ်တွေရှိနေ။အဲ့တော့ဆိုလိုတာကတော့ဒီဖွဲ့စည်းပုံမှာကပြည်ထောင်စုမှာလုပ်ပိုင်ခွင့်ကိုဇယား1ပေါ့နော်ပြဋ္ဌာန်းတာရှိတယ်။အဲပြည်နယ်တိုင်းနေရဲ့လုပ်ပိုင်ခွင့်တွေကတော့ဇယား2နဲ့ဇယား5တွေမှာအခွန်အခတွေအဲနဲ့လုပ်ပိုင်ခွင့်တွေပြဋ္ဌာန်းတာရှိတယ်။အဲ့တော့ဒီကန့်သက်ချက်တွေရှိနေတဲ့အခါကျတော့ကျမတို့ဖြေလျှော့ရေးကိုစဉ်းစားမယ်ဒီဗဟိုချုပ်ကိုင်းမှုဖြေလျှော့ရေးစဉ်းစားမယ်ဆိုရင်ဒီအချက်တွေကိုထည့်ပြီးတော့စဉ်းစားဖို့လိုတယ်ပြည်နယ်တိုင်းအစိုးရရဲ့လုပ်ပိုင်ခွင့်တွေဘယ်လောက်ထိရှိနေပြီလဲဆိုတာကိုစဉ်းစားဖို့လိုပါတယ်။နောက်ကျမကသုတေသနလုပ်ထားတာရှိတယ်အဲ့ဒါကကျတော့ဒီ2012မှာရော2018မှာရောဗဟိုချုပ်ကိုင်းမှုဖြေလျှော့ရေးနဲ့ပတ်သက်ပြီးတော့အစိုးရတတက်နှစ်ခုစလုံးကိုသုတေသနလုပ်တယ်ပေါ့နော်။အဲ့တော့ဒီ2018မှာဖြေလျှော့မှုတွေဟာပို့ပြီးတော့များလာတယ်များလာတယ်ဆိုတော့ဒီနိုင်ငံရေးပိုင်းဖြေလျှော့မှုဆိုရင်ဒီပြည်내တိုင်းအစိုးရအဖွဲ့တွေရဲ့လုပ်ပိုင်ခွင့်တွေဟာပို့ပြီးတော့တိတိတတ်တာနဲ့ထင်ထင်ရှားရှားတိုးတက်လာတယ်ဥပမာဆိုရင်ရန်ကုန်မှာအခု YBS ပေါ့နော် YBS ကိစ္စတွေရှိမယ်မန္တလေးတိုင်းမှာလည်းစီးပွားရေးပလန်တွေဆွဲနေတာတွေရှိပါတယ်အဲ့တော့ဒီလိုမျိုးပြည်내တိုင်းအစိုးရတွေရန်ကုန်တို့မန္တလေးတို့လိုအစိုးရတွေဟာပို့ပြီးတော့အားကောင်းလာတာကိုတွေ့ရလိမ့်မယ်အဲနောက်တစ်ခါအုပ်ချုပ်ရေးပိုင်းဆိုရင်လည်းဒီပြည်내တိုင်းအစိုးရတွေကဌာနတွေကိုပို့ပြီးတော့ထက်ထဝင်ဝင်နဲ့ကြီးကြပ်လာနိုင်တာဆောင်ရွက်လာနိုင်တာတွေတွေ့ရမယ်နောက်ဝန်ထမ်းရေးအပြောင်းအလဲတွေစီမံခန့်ခွဲမှုအပြောင်းအလဲတွေမှာလေသူတို့တွေကဟိုပို့ပြီးတော့ထိထိရောက်ရောက်နေပေါ့နော်ပြောလာနိုင်တာတွေသူတို့ရဲ့အမိန့်အင်းနဲ့တက်ရောက်တဲ့ဟာတွေအများကြီးရှိလာတယ်။နောက်ဘဏ္ဍာရေးပိုင်းဆိုရင်အရန်သိတာပါတယ်ကျမတို့ကအခုကဒီအစိုးရတက်တန်းမှာဘဏ္ဍာရေးအပြောင်းအလဲအများကြီးဖြစ်တယ်။ဟိုဘတ်ဂျက်ပေါ့နော်ဘတ်ဂျက်ဆိုင်ကယ်ကဒီ6လတခါဖြစ်သွားတယ်။အဲ့တော့ဘတ်ဂျက်ရေးဆွဲတဲ့အခါမှာလေဟိုဒီအောက်ခြေကစတဲ့ဘတ်ဂျက်ပေါ့နော်အဲ့တော့ကိုပို့ပြီးတော့ဦးစားပေးလာတယ်အဲ့တော့အောက်ခြေဌာနတွေအကုန်လုံးကနေပြီးတော့ပြည်ထောင်စုပြည်내တိုင်းကိုတင်ရတယ်ပြည်내တိုင်းကနေမှတခါပြည်ထောင်စုကိုသွားတယ်ပေါ့နော်အဲ့တော့ပို့ပြီးတော့အောက်ခြေကနေပြီးတော့ဘတ်ဂျက်တွေကိုဆွဲလာတာတွေရှိတယ်နောက်လွှတ်တော်ကလည်းကိုယ်စားလှယ်တွေကအများကြီးကိုဘတ်ဂျက်ရေးဆွဲတဲ့အခါမှာပို့ပြီးတော့ပါဝင်လာပြီးတော့ပြည်သူတွေနဲ့ပို့ပြီးတော့ရေးဆွဲလာတဲ့အပိုင်းတွေရှိပါတယ်အဲ့တော့ဒါဟာဒီဖြေလျှော့မှုအပိုင်းတွေမှာဆိုရင်ပြည်သူကိုကိုစားပြုတ်ပြီးတော့သွားရင်ဟာမျိုးတွေအများကြီးတွေ့ရမှာဖြစ်ပါတယ်။နောက်ဘဏ္ဍာရေးခွဲဝေမှုဆိုလို့ရှိရင်လေဒီ2012-13လောက်ကဆိုရင်ဒီပြည်ထောင်စုကနေပြီးတော့ပြည်내တိုင်းအကုန်လုံးကိုပေးတဲ့ဘတ်ဂျက်ကဒီ438ဘီလီယံပေါ့နော်။ကျွန်တ
จัดตั้งมองเลี้ยงต้องสักคนเนี่ยบิลเลียนชีถ้าเป็นเมื่อจะพี่มีเนี่ยตั้งเนี่ยปูบีแต่ลายอะกูน่าสูงน่าท้องสักคนสักชิมมาเป็นอะไรเนี่ยมาจะบิลเลียนดีจะท้องคนเนี่ยคนเนี่ยบิลเลียนเราอธิโกตูแต่ลายแล้วต้องสักลีซ่าเราอธิโกอันยังอยู่แต่ตัวเองวะเนาะตั้งเนี่ยปูบีเป็นลายทุกที่เป็นยังไงจะมาอีกันอะไรมาอันยังสูงพี่เนี่ยตายนี่กูเคยวิปินี่ลายชีบารีถ้าเป็นเมื่อแต่พ่อมาเลยมากันแต่ชดีโรชินีดีเลยบ้านอ๋อกันแต่ชดีจะคนอารมณ์ว่าเปลี่ยนสยามเนตุลุสยามอารุลุมาพี่เนตัยสุยารีลูกปังคนนี้ฮะกันแต่ดีชินีดีเลยเนาะข้ออาคาเก่าเด็กขามาดีพี่ทางสุขาเก่าเด็กของคาริกาเด็กเตยันซาตะมายี่จีเอของคาริโอไปเก่าพี่เนตัยยารีวิสุกะยันเนบาไอ้ลูกกิสาริโอเทตุเอมิโรเซนซายามาพิบารีน่าตะคุกะจารอจมารุคนาสยาอู่อ่างตุเนียนเปียวเรอทรีโอโชยเปียวเปียวจองเลยบ่เนาะดาเลอคุกิปายมาอยี้อจีซงเปียงเลมุเทมาปาบารีอะยินน้องอ่ะจมารุอ่ะดีถุยอุโซโลชิยดีปีเทยบ่เนาะปีเทยออกมาชีนิเดถุยอุกะนี่มาตะชอกลงอ่ะยักกั่วอุโชยเยมุอธิกาอทรีโอโชยเทมาปาเรอะอ่อดีถุยอุกะนี่ตาวินคันนาก็ปีเทยยิโอผิดตัวเรตักโกบ่เนาะตักโกตักกาอุโชยเตตักกาอูซีเรปีเทยยิโอตาวินคันยาดโลเมียวผิดตัวเรดาบิเมอคุคิมาอคุคิซอราดี2018December มาတော့ဒီဖီထောင်စုအစိုးရအဖွဲ့ကိုထွေအုပ်ယုံတစ်ခုလုံးကိုပြောင်းရွှေ့လိုက်တယ်အဲ့တော့ဒါအယက်သားဥဆောင်တဲ့အစိုးရဘက်ကိုပြောင်းရွှေ့သွားတာမျိုးဖြစ်တယ်အဲ့တော့ပို့ပြီးတော့ကောင်းမွန်တဲ့အောက်ခြေကနေစရတဲ့ပြောင်းလဲမှုတွေပို့ပြီးတော့ထင်သာမြင်သာရှိလာမှာဖြစ်ပါတယ်ဒီအထွေအုပ်ချုပ်ရေးရဲ့ပြည်ပြောင်းလဲဟို reform agenda ကြီးလည်းထွက်နေပြီဖြစ်ပါတယ်ဒီဦးမင်းသူပြောထားတဲ့အတိုင်းဆိုရင်တို့ဒီအထူးသဖြင့်ကတော့ပြည်သူနဲ့အတူပေါ့နော်ဒီအခုအစိုးရရဲ့စောင့်ဘုတ်ကလည်းပြည်သူနဲ့အတူဆိုတော့ထွေအုပ်ရဲ့ vision mission ကအစပြည်သူပါတယ်ပြည်သူကိုအခြေပြုတဲ့ကောင်းမွန်တဲ့အုပ်ချုပ်ရေးစနစ်တည်ဆောက်ရေးအဲ့လိုမျိုးကိုပါတယ်အဲ့တော့ကျမတို့ကဒီရက်ခွက်အုပ်ချုပ်ရေးမှုတွေကနေစပြီးတော့အစစ်စစ်ပေါ့နော်မြို့နယ်အုပ်ချုပ်ရေးမှုခရိုင်အုပ်ချုပ်ရေးမှုပြည်နယ်တိုင်းအစိုးရအဖွဲ့အတွင်းရေးမှုကနေတခါပြည်ထောင်စုအစိုးရကိုသွားမယ်ဆိုရဲဖြောင်းမဲ့တဲ့အုပ်ချုပ်ရေးရန်တရားတော့တိဆောက်ပြီးသွားပြီဒါပေမဲ့ဒီထက်ပိုပြီးတော့ကောင်းမွန်အောင်တော့ကျမတို့ကဆောင်ရွက်ရမှာဖြစ်တဲ့ဒီနေရာမှာလဲစိန်ခေါ်မှုတွေကတော့အများကြီးပဲရှိနေတော့မဲ့ဖြစ်ပါတယ်အထူးသဖြင့်ကျမတို့ရဲ့ဒီအဖွဲ့အစည်းတွေရဲ့အားနည်းချက်တွေပေါ့နော်လူဆွမ်းအရင်းမြစ်အားနည်းချက်တွေရှိအဖွဲ့အစည်းအားနည်းချက်တွေရှိအဲ့ဒါကိုလဲကျမတို့တစင်ပြီးတစင်ဆောင်ရွက်သွားရမှာပဲဖြစ်ပါတယ်အဲဒါကတော့ဒီအုပ်ချုပ်ရေးပိုင်းဆိုင်ရာမှာဖြေလျှော်ရေးနဲ့ပြည်ပြောင်းလဲရေးတွေဆောင်ရွက်နေတာပဲဖြစ်ပါတယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျ